အမျိုးသားအစည်းအရုံးရဲ့ကင်းရင် CBO CSO ငါးနေ့တွဲဆောင်ဆွေးနွေးပွဲတရက်ကို2019ခုနှစ်အောက်တိုဘာလ4ရက်နေ့မှ5ရက်နေ့အထိ2ရက်ကြာအောင်မြင်စွာကျင်းပခဲ့ပါတယ်။ ESU ဘွဲကိုဖန်အပ်ခရင်လေးဝါမှကျင်းပပြုလုပ်ခဲ့ပါတယ်။၎င်းတွဲဆောင်ဆွေးနွေးပွဲကိုကင်းရင် CBO နဲ့ CSO အဖွဲ့အစည်းများ KNK အမျိုးသားအစည်းအရုံးရဲ့ဖက်စီတည်ဆောက်ပုံအောက်မှာရှိတဲ့ဌာနနဲ့ဌာနခွဲခြားတဲ့စုစုပေါင်းအဖွဲ့63ဖွဲ့လိုမှကောင်းဆောင်များကိုစလေများစုစုပေါင်း168ဦးတက်ရောက်ခဲ့ပါတယ်။ကျွန်တော်ဒီခရင်ကင်းမြို့သားစီယုံဟာအခုကျွန်တော်ဟိုတွေ့ဆုံတဲ့ consultation မှာဟိုခရင် CBO CSO နဲ့ခဏကျွန်တော်ခေါ်တွေ့ပြီးတော့ကျွန်တော် consultation လို့လောက်ရတဲ့ကိစ္စဖြစ်တယ်။ဘာဖြစ်လို့ဆိုတော့ကျွန်တော်ဟို CBO CSO တွေကကျွန်တော်ရဲ့ဒီလူတုခြေပြုဖွဲ့စည်းဖြစ်တဲ့အတွက်ကျွန်တော်လူတုနဲ့တိုက်ရိုက်နှိစက်တဲ့ခဏဒီဖွဲ့စည်းဒီခဏဖြစ်တဲ့လူတုတွေလည်းခုနကကိုစားပြုတာဖြစ်တဲ့အတွက်ကျွန်တော်လူတုတွေရဲ့ရှိနေတဲ့သူရဲ့ဒီခံစားချက်ရှိနေတဲ့အခြေအနေရှိနေတဲ့ခုနသူရဲ့ဒီအဆိုးရမှုရှိနေတဲ့သူရဲ့စိတ်ခေါ်မှုတွေကိုခုနကကျွန်တော်ပို့တော့ခုနသူတို့ကသိရှိနေတဲ့ခုနဒီဒါဖြစ်တဲ့ဒီရှေ့ဆက်ငင်းချိုင်းဖြစ်စဉ်ကျွန်တော်တွားမယ်ခုနဒီလုပ်ငန်းစဉ်နဲ့ခုနဒီဟိုအကောင့်တွေဖော်မှုတွေကိုဒီသက်ဆိုင်တဲ့စီဘိုစီနဲ့တွေ့ပြီးတော့ကျွန်တော်ရှင်းလင်းချပြခြင်းအဖြစ်ကျွန်တော်ရှေ့ဆက်ကျွန်တော်အတူတူကပူးပေါင်းဆောင်ရွက်သွားမလဲဆိုတဲ့ဒီအပေါ်မှာတော့ဒီစီဘိုစီနဲ့ကျွန်တော်တွေ့ရတဲ့ဒီအဓိကခုနဒီရွေးချက်ဖြစ်တာပေါ့နော် CBO CSO နဲ့ကကျွန်တော်တကယ်ကိုခုနကျွန်တော်တွေ့ရမယ်ခုနဒီဟိုတာပေါ့အဲဆောင်ရွက်ရမယ့်ကိစ္စတွေဖြစ်တယ်ပေါ့နော်ဟိုအချိုးကျေးဇူးတွေကဘာရမယ်ဆိုတော့တကယ်ကိုခုနကျွန်တော်ကျေးဇူးဟိုတာပေါ့ဟိုရရှိပြီးတော့ဟိုဆောင်ရွက်သွားမယ့်ကိစ္စတွေမှာကျွန်တော်ဒီလိုချင်တဲ့ဖြစ်ချင်တဲ့ဒီအရာတွေကဆိုအမှန်တကယ်ကျွန်တော်ဟိုရှိနေတဲ့အနေထားနဲ့ဆောင်ရွက်သွားမယ့်ကိစ္စတွေက CBO CSO တွေကသက်ဆိုင်ရာကျွန်တော်ကင်ဒီတာနေထိုင်တဲ့နေရမှာရှိနေကြတဲ့ဒီအကြောင်းအရာကိုခုနဒီခြေခံပြီးတော့ပါဝင်စုဖွဲ့ဖွဲ့စည်းကြတဲ့ဖွဲ့စည်းတွေဖြစ်တဲ့အတွက်ကျွန်တော် CBC ရဲ့နောက်ကနေတွေ့ပြီးတော့ကျွန်တော်ခင်ရရဲ့ဟိုဆောင်ရွက်မဲ့ကိစ္စဖြစ်ချင်တဲ့ကိစ္စကျွန်တော်လုပ်မဲ့ခုနအချင်းတွေခုနဒီတိရှိမဲ့ဆိုရင်သူတို့တွေရဲ့ခုနဒီပါဝင်မှုပူးပေါင်းမှုသူတို့တွေရဲ့နောက်ကနေပြောင်းတော့ကြံပြုမှုသူတို့နေနဲ့ပြန်ဆက်ဆက်မှုနဲ့ခုနဒီဖြစ်စဉ်နဲ့ကျွန်တော်ကင်းတမျိုးသားလည်းခုနသွားကျင်တဲ့ခုနဒီဟုတ်တော့ဗောနောနိုင်ငံရေးခုနဒီစန္ဒနဲ့ခုနဒီအမျိုးသားရေးဆိုင်မြို့မှန်းချက်ဒီကျွန်တော်ခုနရရှိလာနိုင်ဖို့ကျွန်တော်မျှော်လင့်တယ်။ဒီပြန်နဲ့တည်းမှာပဲ CBO CSO တွေကလည်းခုနကျွန်တော်တက်ဆိုင်တဲ့သူ့ရဲ့အကြောင်းအရာလိုက်တောင်းဝင်ရတဲ့ခုနဒီအဖွဲ့စီတွေဖြစ်တဲ့အတွက်သူတက်ဆိုင်သူ့လူထုနဲ့ခုနတောင်းဝင်တဲ့ခုနဒီအဖွဲ့စီတွေဖြစ်တဲ့အတွက်လည်းဒီပေါ်မှာသူတို့ကနေတဆင်သူတက်ဆိုင်ရသူ့ရဲ့ပြည်သူတွေလည်းကောင်းသူနဲ့ဆက်ဆိုင်တဲ့သူ့အဖွဲ့စီအောက်ကောင်းတွေလည်းကောင်းပြန်လည်းရှင်းလင်းချပြရင်လည်းဒီဖြစ်စဉ်နဲ့အားလုံးကိုကျေကျေပြန့်ပြန့်ခုနဒီပိုတိလာနိုင်ပြီးတော့ကျွန်တော်တွားနေရတဲ့အခြေအနေကျွန်တော်ဆောင်ရွက်သွားမယ်ခုနကိစ္စတွေကိုပုံမသိရှိနားလည်လာနိုင်မယ်ပြီးရင်အဲ့ဒီပုံမှာကျွန်တော်အတူတကွဘလို့ခုနကဒီပူပေါင်းဆောင်ရွက်သွားမလဲဆိုတဲ့ခုနကဒီအခြေခံဒီကခုနကကျွန်တော်ဟိုရရှိမှာဖြစ်တဲ့အတွက်ဒါကတကယ်ကျွန်တော်ခင်အတွက်ဟိုအချိုးရှိသလို CBO စီရလို့ပဲလာခုနကဒီအချိုးရှိတဲ့ခုနကဒီတွဲဆုံမှုဖြစ်တဲ့ဆိုတာခုနကကျွန်တော်ဟိုပြောလို့ရပါတယ်ခင်ရွက်တရားဝင်စီဝေးပဲငါနေခုနကဒီပြန်ဝင်မယ်မဝင်ဘူးဆိုတဲ့ခုနကဒီမိကွန်းတွေကတော့တော်တော်များများတော့ခုနကဒီဟိုမေးကြတာပေါ့နော်ဟိုကျွန်တော်ပြန်တိတားမှာကဟိုခင်ရန်ယူကဘာကြောင့်ဟိုရည်ရဆိုင်မှုကိုလောက်ရလဲဆိုတဲ့အခြေခံကိုခုနကျွန်တော်သိရမှာဖြစ်တယ်။ကျွန်တော်ခင်ရန်ယူကရည်ရဆိုင်တဲ့ခုနကဒီဟိုကိစ္စကိုကျွန်တော်ပြန်ကြည့်မယ်ဆိုရင်အခုကျွန်တော်ဟိုဆောင်ရွက်နေတဲ့ညင်းချိုင်းမှုခုနကဒီပေါ်ဆောင်မှုခုနကဒီပြစ်စင်တဲ့မှာကျွန်တော်အဓိကရေးကြည့်တဲ့ NCA ပါခုနကဒီဟိုတက်ဆန်တဲ့အတိတ်ပဲဖွင့်ဆိုမှုတွေမတူညီမှုတွေနဲ့ဆောင်ရွက်ခဲ့မှုတွေကြားကျွန်တော်ခုနသွားမဲ့နိုင်ငံဆွေးနွေးမှုတွေမှာဟိုတန်းတူခြင်းခုနကျွန်တော်ပြောတရားမျှတခြင်းဟိုရှိမရှိအခြေခံကနေခုနဒီရရဆိုင်မှုကခုနကျွန်တော်ဟိုလုတ်ခဲ့ရတာဟိုဖြစ်တယ်ဖြစ်တော့အခုကျွန်တော်ခုနဒီရရဆိုင်ကနေကျွန်တော်ပြန်ဝင်မယ်ဆိုရင်ခုနအဲ့ဒီရှိတဲ့အခြေအနေနဲ့ကျွန်တော်တကယ်ကိုကျွန်တော်လိုချင်တဲ့ဒီနိုင်ငံရေးဆွေးနွေးမှုကနေကျွန်တော်တိစောက်ကျင်တဲ့ဒီမိုစီဖယ်ဒရယ်အခြေခံမှုခုနရဖို့အမှတ်ငကြဲရှိမဲ့ဆောင်ရွက်မှုတွေကဟိုလိုအပ်မှာဖြစ်တယ်အဲ့ဒါကြောင့်မလို့ကျွန်တော်ခင်ရင်အနေနဲ့ကဒီစစ်ဆက်သွားမယ်ခုနကဒီငင်းငင်းဖော်ဆောင်မှုဖြစ်စင်တဲ့မှာကနူးကျွန်တော်လိုအပ်တာကဟိုစစ်ဆက်ကျွန်တော်သွားမယ်ခုနနိုင်ငံရေးခေချင်းအောက်မှာနိုင်ငံအမှန်ငွေတစ်ခုကိုခုနကျွန်တော်ဟိုရရှိအောင်ကျွန်တော်ဟိုကနူးကျွန်တော်ဟိုလောက်ရမှာဖြစ်တယ်။အဲ့ဒီနိုင်ငံအမှန်ငွေကလည်းကျွန်တော်ခုနဒီစစ်ဆက်သွားမယ်ဟိုငင်းငင်းဖြစ်စင်ခုနခေချင်းတဲ့မှာကျွန်တော်ပြောနေတဲ့ဒီဘုမံကန်တဲ့နိုင်ငံရေးခုနဒီဆွေးနွေးမှုတွေတရားမျှတတဲ့နိုင်ငံရေးခုနဆွေးနွေးမှုတွေကျွန်တော်ခုနဒီဆောင်ရွက်ရမယ်ဒီတက်ဆိုင်ရကျွန်တော်အကောင့်တွေပို့ရမယ် NCA ဆိုင်ရခုနလုပ်ငန်းချင်းအဆင့်တွေမှာအမှန်ကန်တဲ့
ဒီဆောင်ရွက်မှုတွေเนี่ยခုနကျွန်တော်ဟိုတွားအောင်มาဖြစ်တယ်ဆိုတော့တစ်ဖက်မှာလည်းဟိုကျွန်တော်အဲ့ဒီကောင်တွေအားလုံးရဖို့အတွက်ကကျွန်တော်ခင်ရင်ရွက်အခုအစိုးပြုတင်လာတဲ့အဆင့်၄ဆင့်တွေကဆင့်တင်တဲ့မှာကျွန်တော်ခင်ရင်ယူနေနဲ့စစ်စစ်တွားမဲ့ခင်းချင်းတဲ့မှာကျွန်တော်ကနေဦးကျွန်တော်နိုင်ငံအမှန်ငွေချက်တစ်ခုတော့ခုနကျွန်တော်ဟိုအားလုံးလက်ခံနိုင်တဲ့စစ်စစ်တွားမဲ့နိုင်ငံအမှန်ချက်တစ်ခုတော့ကျွန်တော် agreement ကျွန်တော်ရယူပို့လို့တယ်အဲ့ဒီ agreement ကနေကျွန်တော်ရရှိရတဲ့ဆိုကျွန်တော်စစ်စစ်တွားမဲ့နိုင်ငံခင်းချင်းတဲ့မှာကျွန်တော်ခုနဘလို့တွားမလဲဆိုတဲ့အပိုင်းတော့ခုနကျွန်တော်စစ်စစ်ကျွန်တော်ပါဝင်လာနိုင်မဲ့ခင်းချင်းရတော့ခုနဒီဟိုရှိနေမှာခုနဒီဖြစ်ပါတယ်လို့ဒီခုတွားနေတဲ့ခုနဒီဥစားပေါ့ငွေချင်းဖြစ်စင်ကတော့ဟိုရက်တက်နေတဲ့ပြောနေကြတယ်စစ်စစ်တိုးလို့မရတဲ့ဥစားဒီဟိုပြောနေကြတယ်တိတ်ဆုံနဲ့ပြောနေကြတယ်ကျွန်တော်ဘလို့ဖြစ်ဖြစ်ဒီနိုင်ငံအတွက်ဟိုငင်းငင်းတော့ကျွန်တော်အားလုံးကခုနဒီဟိုလိုလားကြတယ်ဒီနိုင်ငံရေးအားလုံးခုနလိုလားတဲ့ငင်းချင်းရလဲကျွန်တော်တို့အားလုံးလိုချင်တဲ့ဟိုစိတ်မှန်တဲ့ငင်းချင်းလဲခုနကျွန်တော်တို့ဖြစ်ဖို့လိုတယ်တစ်ဖက်မှာလည်းဒီနိုင်ငံကိုကန့်ညီတဲ့ဒီနိုင်ငံအတွက်လည်းခုနအားလုံးလက်ခံနိုင်တဲ့ဟိုအတူတကွလည်းခုနရှင်သွဲနေထိုင်လို့ရမယ်ဟိုဒီမိုစီဖယ်ဒရယ်ပြည်တော်စုနဲ့လည်းခုနကျွန်တော်တွားမယ်ဆိုတော့အန်စီမလည်းကျွန်တော်ပါတာဖြစ်တဲ့အတွက်အဓိကရေးကြီးတဲ့ကျွန်တော်ဒီမိုကရေစီဖယ်ဒရယ်ပြည်တော်စုရဲ့အခြေခံမူတွေကျွန်တော်ဟိုရရှိနိုင်အောင်အဓိကကျွန်တော်ဝိုင်းဝန်းပြီးတော့စူးစမ်းကြဖို့လိုရဲအဲ့ဒါမှသာဟိုနိုင်ငံရေးအမှန်ငင်ကျဲရကျွန်တော်တိဆောက်ကျင်တဲ့ဖယ်ဒရယ်အခြေခံမူရဲ့ဒီတတ်မှတ်ထားတဲ့ဒီအချက်တွေခုနရမယ်ဆိုရင်အဲ့ဒီအောက်တွေကနေခုနကျွန်တော်အတူတကွဘလို့ခုနကျွန်တော်ဟိုနေထိုင်သွားကြမလဲအတူတူကကျွန်တော်တို့ဒီပြည်တော်စုတိဆောက်သွားကြမလဲအတူတူကကျွန်တော်တို့ပြည်တော်စုအောက်တက်ကကျွန်တော်တက်ဆိုင်သူပြည်နယ်တွေကလည်းသူပြည်နယ်ဖွဲ့စည်းပုံအရကျွန်တော်တို့တိဆောက်သွားမယ်ခုနကဒီအရာတွေဘယ်လိုသွားမလဲဆိုတော့ပိုင်းတွေကကျွန်တော်တို့ရလာမှာဖြစ်တယ်ဆိုတော့ဘလို့အဖြစ်ဒီချိန်မှာတော့ကျွန်တော်ရက်တက်နေရာကနေကျွန်တော်ခုနကဒီဥစားပေါ့နော်ဟိုတစ်ဆုနေရာကနေကျွန်တော်ရေစီတည်တန့်ခံမဲ့နေငင်းငင်းခုနကသွားနိုင်ဖို့တွေ့တော့ကျွန်တော်ဒီခင်ရွက်ဒီအဆင့်၄ဆင့်ပါခုနကဒီဥစားပေါ့နော်ဟိုသွားခြင်းတဲ့ဒီငင်းငင်းလုပ်ငန်းစဉ်တွေတော့ကျွန်တော်ခုနချင်းကတ်နေတယ်အဲ့ဒီပုံမှာကျွန်တော်ဒီဘလို့အတူတကွကျွန်တော်ဟိုတွားနိုင်ကြမလဲဆိုတဲ့အပေါ်မှာတော့ဟိုအားလုံးသိရှိပြီးတော့ကျွန်တော်အတူတကွတွားနိုင်မဲ့အခင်းချင်းနဲ့အတူပါဝင်နိုင်မဲ့လမ်းကြောင်းတွေကနေကျွန်တော်အတူတကွတွားဖို့ကျွန်တော်ခုနကဒီဘယ်လိုနော်အထိပ်ပေးလို့တယ်ကျွန်တော်ခုနကဒီပန်ကြားလို့တယ်ဟိုတိုက်လဲတိုက်တွန်းလို့တယ်အားလုံးကဒီဒီမှာနိုင်ငံရဲ့ခုနကငြိမ်းချမ်းရေးအောက်မှာကျွန်တော်ဟိုစစ်ဘက်နဲ့ငြိမ်းချမ်းရရှိပြီးတော့ကျွန်တော်အတူတကွနေထိုင်ခြင်းနဲ့ပြည်တော်စုကြုံကျွန်တော်တိဆောက်ချင်တာဖြစ်တဲ့အတွက်အဲ့လိုလိုကျွန်တော်အားလုံးပါဝင်ဖို့ကျွန်တော်ဆောင်ရွက်သွားဖို့စိတ်ခေါ်မှုဘယ်လိုပဲရှိရှိအဲ့ဒီစိတ်ခေါ်မှုတွေကိုခုနကကျွန်တော်အားလုံးကရေရဲကုန်းနဲ့ကျွန်တော်ဒီဟိုတာပေါ့နော်ရင်ဆိုင်သွားဖို့ကျွန်တော်အတူတကွဟိုသွားနိုင်ဖို့ကျွန်တော်တိုက်တွန်းလိုပါတယ်ကျွန်တော်တို့ BK ACUN ခင်ပြုတ်လို့တဲ့ဒီ CBO ဖွဲ့စည်း CSU ဖွဲ့စည်းတွေလုပ်တဲ့ဒီ consolidation ပေါ့ဒါကျွန်တော်အမြင်ကတော့တော်တော်ကောင်းမွန်တဲ့အစီအစဉ်ပါဘာလို့လဲဆိုတော့ဒီလိုအစီအစဉ်အဖြစ်ကျွန်တော်တို့ CSU ကိုပြောရရင်ဒါအရာဖက်အဖွဲ့အစည်းတွေပေါ့နော်အရာဖက်အဖွဲ့အစည်းတွေပြည်တွင်းရောနေဆက်ရောအားလုံးကျွန်တော်တို့အတူတကွဒီနေရာမှာလာပြီးတော့စုဆောင်ဝင်ရလို့ဒါအင်မတန်ကောင်းမွန်တဲ့အခွင့်အလမ်းတစ်ခုအစီအစဉ်တစ်ခုဒါဆိုတော့ဒီအစီအစဉ်ရောက်ပဲကျွန်တော်တို့အများကြီးကိုယ့်ရဲ့ခံစားချက်တွေကိုယ့်ရဲ့လှုပ်ဆောင်နေတဲ့ဟာတွေကိုဖြစ်စေချင်တဲ့အရာတွေကိုကျွန်တော်တို့တင်ပြခွင့်ရတယ်ဆွေးနွေးခွင့်ရတယ်ဖလှယ်ခွင့်ရတယ်ဒါကြောင့်အင်မတန်ကောင်းမွန်တဲ့အရာတစ်ခုအစီအစဉ်တစ်ခုလို့ကျွန်တော်သုံးသပ်ရပါတယ်နောက်ထပ်ပြီးတော့ကျွန်တော်ဒီလိုအစီအစဉ်မျိုးပေါ့နော်ဟိုဒီအစီအစဉ်ဆိုတာလည်းညီညာရေးဖြစ်စဉ်နဲ့ပတ်သက်ပြီးတော့ဒါကဟိုဆွေးနွေးဖလှယ်ရအစီအခုလက်ရှိနေချင်ရဖြစ်စဉ်ကဒီတစ်ဆွနေတယ်တစ်ဆွနေပေါ်ဘလို့ဆက်ပြီးတော့ကြော်လွားရမလဲဆိုတဲ့ဟာကိုကျွန်တော်တို့အတူတကွာဝိုင်းဝန်းဆွေးနွေးတဲ့အဖြစ်ရှာရတယ်ဒီနေရာမှာကျွန်တော်ဒီနေ့ထပ်ပြီးတော့လဲပြောရမယ်ဆိုရင်ဟိုထပ်ပြီးတော့အကြံပြုတယ်ဒီကျွန်တော်တို့ CBO CSO အပြင်ဒီဘာသာရေးစုဖွဲ့ပေါ့နော်ဘာသာရေးစုဖွဲ့ဆိုတာဒီဟိုအသိဉာဏ်ဆရာတွေဖြစ်စေဒီဆရာတော်တွေဖြစ်စေပေါ့နော်ပြောရမယ်ဆိုရင်ဒီဗုဒ္ဓဘာသာဆိုရင်လဲသူ့ရဲ့ဆရာတွေဖြစ်စေဆိုရင်လဲပဲဒီဤလိုအစီအစဉ်ကက်တော့ပဲဖိတ်ကြားပြီးတော့ပေါ့နော်အငြိမ်းချမ်းရေးဖြစ်စဉ်တွေသူရှင်းပြပေးတာဟိုပြောမယ်ဆွေးနွေးဖလှယ်တာပေါ့နော်သူတို့ပြောမယ်ဆိုရင်အဲ့လိုလေးတွေလည်းဖြစ်လာမယ်ဆိုရင်ဒါပို့ပြီးတော့လဲကျွန်တော်တို့ CSO CBU ထိတောင်ပို့ပြီးတော့အားကောင်းမလားဆိုတဲ့အနေထားလေးလည်းကျွန်တော်မြင်မိပါတယ်ပေါ့နော် KNU နေနဲ့အခု CBO CSO နဲ့တွဲဆောင်တဲ့အပေါ်မှာပေါ့နော်ကျွန်တော်ဘယ်လိုမြင်သလဲဆိုတော့ဟိုကျွန်တော်တို့ကဒီကရင်လူမျိုးဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ကဒီဘက်ဒီသမနေတာမဟုတ်ဟိုရန်ကုန်ဟိုအေရောက်ဒီမှာနေတယ်ဆိုအဲ့လိုနေမြေချမှတ်နေတဲ့အတွက်ကြောင့်မလို့ KNU ဘာလို့လဲဆိုတော့ကျွန်တော်တို့မသိနိုင်ဘူးလေဆိုတော့ဒီပွဲကိုကျွန်တော်ရောက်လာတဲ့အချိန်မှာကျွန်တော်ဘာသွားသိရတယ်လဲဆိုတော့ KNU ကဘယ်လိုအခက်အခဲထဲမှာပေါ့နော်သူတို့ဘယ်လိုရုန်းကန်ရလဲဘယ်လိုဆွေးနွေးခဲ့ရလဲဘယ်လိုဒိုင်ယလော့လုပ်ခဲ့လာခဲ့ရလဲပြီးတော့မှဒီကရင်တွေရဲ့ဘယ်လိုပြောမလဲဆိုရိုးရာစာပြေဘာသာစကားဒီမတူကွင်းပြမှုအပေါ်မှာသူပြဿနာအရှုပ်ရှင်းနေအများကြီးရှိတယ်ထို့အပြင်အခု KNU နေနဲ့လုပ်နေတဲ့ NCA မှာလည်းသူဒုက္ခပြဿနာတွေအများကြီးကြုံနေရတယ်ပေါ့နော်ဆိုတော့ဒီအခက်အခဲတွေကိုသိလာတဲ့အခါမှာပေါ့ဟိုကျွန်တော်အနေနဲ့ဒီမြင်ပြန်ကကရင်တွေဟိုဒီအယောက်ဒီတန်းကကရင်တွေ
ဟိုဒီအခက်အခဲတွေကိုသိမဲ့ဆိုရင် KNU အများကြီးပဲလို့ပြောမလဲဟိုကိုချင်းစာနိုင်မဲ့ဟိုတစ်ဖက်မှာပြန်ကြည့်မဲ့ဆိုရင် KNU လည်းပို့ပြီးတော့မှာပေါ့အကူမိမယ်ပေါ့နော်အပြည့်ဆိုတော့ KNU အခက်အခဲကိုမသိတဲ့ခါမှာကျွန်တော်တို့အမျိုးမျိုးဝေဖန်ကြတယ်တကယ်တော့ကျွန်တော်တို့သိမဲ့ဆိုရင်တော့ကျွန်တော်တို့ဝေဖန်ခြင်းနဲ့စန္ဒာတွေပါညာတွေရှင်းမှာမဟုတ်ဘဲနဲ့ဟိုတစ်ဖက်တစ်လမ်းကနေ KNU ကိုဟိုထောက်ခံမယ်လို့ယူဆပါတယ်ကျွန်မနာမည်က Norma Grissin ဖြစ်ပါတယ်ကျွန်မရော Greenity Mochi Data ကလာတာဖြစ်တယ်အဲကျွန်မရဲ့အဖွဲ့အစည်းကတော့ပပွားကလူကရင်လူမှုဖွံ့ဖြိုးတိုးတက်ရေးအမျိုးသမီးအဖွဲ့ကဖြစ်တယ်အဲကျွန်မတာဝန်ယူရတာတော့အဖွဲ့အစည်းရဲ့ဥက္ကဋ္ဌတစ်ယောက်ဖြစ်တယ်ပေါ့နော် KMU နဲ့ CBO CS ကိုတွဲဆုံပွဲမှာ KMU ရဲ့လူကြီးတွေကရှင်းပြချက်အရသူတို့ဒီ MC လမ်းကြောင်းပေါ်ကနေတော့MC လမ်းကြောင်းပေါ်ပြန်ပြီးတော့သွားဖို့ရှိတာကဒီကရင်ပြည်နယ်ကရင်အများစုရှိတဲ့ပြည်နယ်တွေအားလုံးပေါ့နော်ကရင်နီအပါအဝင်အတွက်ကတော့အဲဘယ်လိုပြောမလဲကောင်းတဲ့ဖက်ကိုတော့ရှိနေမယ်လို့အားရချေနှမ်းမိတယ်ပေါ့နော်အခုဒီမှာလာတဲ့ကိုစလဲတွေရောဒီခေါင်းဆောင်ပိုင်းတွေရောပေါ့နော်ပေးတဲ့ message တွေကတော့အဲဘယ်လိုပြောချင်လဲဆိုရင်အများဖြစ်တော့ဒီကရင်ပြည်သူတွေအတွက်ကတော့ကိုပြီးစီးလုံးညညမှုရရှိစေမယ်ကျမတို့လိုဝေးတဲ့နေရာ KMU ရဲ့အဲနယ်မြေလည်းမဟုတ်ဘူးကျမတို့ဒါပေမဲ့ KMU လူကြီးတွေလည်းလာဘူးတယ်ပေါ့နော်အဲကြောင့်မလို့ကျမတို့အနေနဲ့ကကျမတို့စီမှာရှိတဲ့ကရင်တွေကိုလည်းကျမတို့ဒီကိုလာရချင်းအကြောင်းအရာနဲ့ပြန်ပြီးတော့မှမျှဝေခြင်းနဲ့နောက်ပြီးတော့မှဟိုဒီ MCA ကအဲသူတို့ကစိုးရိမ်တာရှိတယ်အဲ့အကရင်တွေကတချို့ပြောတာရှိတယ် MCA ပြတ်သွားရင်ရောခင်မျိုးကတပုံပြန်ဖြစ်မှာလားအဲ့အဲ့လိုမျိုးအဲတပုံပြန်မဖြစ်ရင်းနဲ့ဒီလမ်းကြောင်းပေါ်မှာဘယ်လိုဆက်လျှောက်နေလဲဆိုတဲ့ကောင်းတဲ့ဖက်ကိုအများကြီးသူတို့နားလည်အောင်တော့ပြောပြရမှာပေါ့နော်အဲ့အမြင်တွေရှိပါတယ်ခေါင်းဆောင်တွေကိုလည်းနေစားပါတယ်ပေါ့နော်အရင်တော့အခုလိုတည်တည်ချာချာတည်တည်ချာချာမရှိမတည်တဲ့အချိန်မှာတော့စိုးရိမ်မှုတွေတော့ရှိပါတယ်တွေ့ဆုံဆွေးနွေးပွဲရဲ့နေ့ရက်တအစီအစဉ်လေးမှာလက်ရှိနိုင်ငံရေးအခြေအနေနဲ့ငင်းချင်းရေးဖော်ဆောင်မှုဖြစ်စဉ်အစ်စ်လေးစစ်ပန်ခဲနူကီမြူတာစီယိုဤအဆူပြုတ်တပြချက်နေရှစ်ဆက်ငင်းချင်းလုပ်ငန်းစဉ်များအပြည့်ခိုင်ဆက်ချင်းခိုင်မာမှုဆိုင်ရာ GMC ဆိုင်ရာအခန့်ကဏ္ဍတိုင်းဒေသနဲ့ကန်တော်လေးဖွဲ့စည်းများဤဦးနေပူပေါင်းဆောင်ရွက်လုပ်ငန်းစဉ်များငင်းချင်းရေးဖြစ်စဉ်တွေကရင် CBO CSO များဤပါဝင်မှုအခန့်ကဏ္ဍများအမျိုးသားတန်းတူရင်းနဲ့အနှစ်သာရရရှိသောပူပေါင်းဆောင်ရွက်ခြင်းများအတွက်အုပ်စုဖွဲ့ဆွေးနွေးခဲ့ကြပါတယ်။အကြံပြုတည်ပြန်ချက်များကိုပြန်လည်ဆွစီ၍ရှင်းလင်းခြင်းများတိုင်တူဆွေးနွေးခြင်းစတဲ့အချက်တွေပါဝင်ခဲ့ပါတယ်။